ဒီကနေ့နိုင်ငံတော်တိုင်ပင်ခံနဲ့သမ္မတကြီးတို့ရဲ့အမှုကိုရုံးတင်တာပေါ့ဗျာနော်ဟိုတာမန်အဖြစ်ဆိုရင်တော့အမှုရုံးတင်တဲ့နေရာမှာဟိုကာယကံရှင်တွေကိုလည်းဆွဆွဲခံရတဲ့လူတွေကိုလည်းရုံးခွာလုပ်ပါလို့နော်ခေါ်လာပါတယ်အဲ့ဒါကြောင့်အဲ့ဒါမျိုးကိုအချုပ်ကနေရုံးထုတ်တယ်လို့ခေါ်တာပေါ့အခုတော့ရုံးထုတ်တယ်လို့ပြောရမှာလေအမှုကိုတင်လိုက်တာပေါ့ဗျာအမှုတင်တဲ့နေရာမှာသူကကာလအခြေအနေအရာဆိုပြီးတော့ဗီဒီယိုကွန်ဖရင့်စီနဲ့တင်ပါတယ်အခုအဲ့တော့ဟိုကရဲတပ်ဖွဲ့ကလာပါတယ်တာဝန်ရှိပုဂ္ဂိုလ်တွေလာပါတယ်လာပြီးတဲ့အခါကျမှအဲဒီဟိုကနဲ့သူ့ရဲ့တီးထိမ့်သိမ်းထားတဲ့နေရာနှစ်ခုကနေပြီးတော့နိုင်ငံတော်သမ္မတကြီးနဲ့ဟိုနိုင်ငံတော်အတိုင်ပင်ခံပုဂ္ဂိုလ်တို့နှစ်ယောက်ကိုဗီဒီယိုကွန်ဖရင့်စီစနစ်နဲ့ကျွန်တော်တရားသူကြီးနဲ့တွေ့ဆုံပါနော်အဲ့တော့အမှုတွေကတော့ကျွန်တော်တို့သိထားတယ်နည်းနည်းလေးကွာသွားတယ်ရနော်နိုင်ငံတော်အတိုင်ပင်ခံကအမှုငကိုကကျွန်တော်တို့သိထားတာကပို့ကုန်တွင်းကုန်ဥပဒေပုံမှန်9နဲ့ဟိုလောက်တာပုံမှန်10နဲ့ကျွန်တော်တို့ဆွဲထားတဲ့တစ်ခုပဲရှိပါတယ်ရမယူထားတာအခုတော့ပုံကုန်တွင်းကုန်ဥပဒေပုံမှန်10နဲ့ကျွန်တော်တို့ဟိုလောက်တမှုအဲ့ဒီအမှုကအမှုနံပါတ်38နော်2021ဟိုဇောတိတရားရုံးနော်နောက်တစ်မှုကတော့ဒီသဘာဝဘေးရန်တွေစီမံမှုဥပဒေပုံမှန်25ပေါ့နော်အဲ့ဒါတော့အမှုနံပါတ်ယာကြီး30ခွန်ပေါ့အဲ့ဒီနှစ်မှုနဲ့တင်ပါတယ်အဲ့တော့အဲ့ဒီနှစ်မှုနဲ့တင်တဲ့အခါမှာအဲ့ဒီဟိုတရားသူကြီးကနေပြီးတော့ဒီအမှုကိုကင်တွယ်တဲ့တရားသူကြီးကနေပြီးတော့ကျွန်တော်တို့ကိုပြောပြပါတယ်အဲ့ဒီကျကျွန်တော်တို့ကပါဝါမပါသေးတော့ကျွန်တော်ဝင်လို့မရပါဘူးနော်ဗီဒီယိုကော်ဖရင့်စီလုပ်နေတဲ့အခန်းအဲ့တော့တရားသူကြီးကပြောတော့ဒေါ်အောင်ဆန်းစုကြည်ကိုနိုင်ငံတော်အတိုင်ပင်ခံမေးပါတယ်တဲ့နော်အဲ့တော့အမှုကြောင်းပြောပြတယ်အမှုရဲ့ပုံစံအတိုင်းပဲပေါ့နော်အမှုတွေတင်တဲ့နေရာအတိုင်းပဲပြောတယ်ပြောတဲ့နေရာမှာရှင်းနေဟိုနှားမလားရှင်းနေဟိုလုပ်ဖို့အတွက်ရှင်းနေတော့ပြောမျိုးတာဝန်ပေးဖို့သဘောထားရှိတာဆိုတော့ညောင်းစုကြီးကရှိနေလို့ပြောပါတယ်အဲ့တော့ဘယ်သူ့ကိုတာဝန်ပေးမလဲဆိုတော့ကျွန်တော်တို့ဟိုအမျိုးသားဒီမိုကရေစီအဖွဲ့ချုပ် CEC အဖွဲ့နဲ့ဟိုအလုံးမှုဆောင်အဖွဲ့ကတာဝန်ပေးတဲ့ရှင်းနေလို့ပဲဒီတာဝန်ယူပါမယ်လို့ပြောပါတယ်နော်အဲ့နှစ်မှုစလုံးအတွက်အဲ့နိုင်ငံတော်သမ္မတကြီးကတော့ကျွန်တော်ဟိုကနေတင်ပါတယ်အဲ့ဒီတဘာဝဖေးရနေဟိုပါပဲစီမံခန့်ခွဲရေးဥပဒေပုံမှန်25နဲ့ပဲသူ့ရဲ့အမှုနံပါတ်ကတော့တစ်ဆက်တည်းပါယာကြီး36 2021ပါနော်အဲ့တော့နိုင်ငံတော်သမ္မတကြီးအတွက်လည်းကျွန်တော်ဆောင်းရပေးဖို့လည်းပြောရှိပါတယ်အဲ့တော့ဟိုကအဲ့ဒီမှာပဲတို့ဟိုနိုင်ငံတော်အတိုင်ပင်ခံကနေပြီးတော့မှအရှိနေငှားမယ်ဆိုတဲ့အတွက်ကြောင့်တရားသူကြီးကနေပြီးတော့မှရဲတိုက်ဖို့လည်းရဲဟိုပါလို့အဲ့ဒီရဲမှုကရဲမှုမြင့်နိုင်ပါစပူတီနော်မြို့နေမှုအဲ့တော့ရဲမှုမြင့်နိုင်ကိုဘယ်လိုလုပ်ပေးနိုင်မလဲလို့ပြောတဲ့အခါကျရဲမှုမြင့်နိုင်သူ့စီကိုဟိုဟာကရှင်းနေကိုယ်စလဲစားပေးနော်သူကနေပြီးတော့အဲ့ဒီဟိုအဲ့တော့ကျွန်တော်တို့ထဲကလူငယ်တွေကလည်းပဲပြောပြပါတယ်ဟို CEC ကနေပြီးတော့တာဝန်ပေးထားရဲသူတို့အပါအဝင်ကျွန်တော်ဥက္ကမောင်ဆိုတာဝန်ပေးတယ်ဆိုအဲ့ဒီလိုလေးကြီးအဲ့ဒီကိုယ်စလဲစာကိုလက်မှတ်ထိုးဖို့အတွက်ပထမဆုံးတစ်ဆင့်ပေါ့ဒါမှတရားဝင်ကျွန်တော်ရက်တည်မဟုတ်အဲ့တော့ဒေါ်စန်းစုကြည်စီကိုပို့ပေးဖို့အတွက်သူတာဝန်ယူပါတယ်အဆက်အဆင့်ချင်းတစ်ဆင့်ပေါ့လေအဲ့တော့အဲ့ဒီအတွက်ကြောင့်ကျွန်တော်တို့ကအခုသွားပြီးတော့ကျွန်တော်တို့ရဲ့ကိုယ်စလဲစာနောက်ကသူနဲ့တွေ့ဆုံခွင့်အတွက်ရှောက်လို့အဲ့ဒါလေးသွားပေးပါမယ်ရဲမှုမြင့်ဖိုင်စီပေါ့လေနော်အဲ့တော့ရုံးချင်းကတော့တရက်မတ်စတာတရက်နေပါတရက်3လ2027ပါအဲ့ဒီနေ့ကတော့အဓိကအားဖြင့်ဘာလို့အောင်မလဲဆိုတော့နှစ်ဖက်ရှင်းနေပေါ့ကျွန်တော်တို့ပါဝါရပြီဆိုရင်အဲ့ဒီအမှုတွေအတွက်နှစ်ဖက်ရှင်းနေတယ်ကဟိုလောက်ပါမယ်ဟိုဗီဒီယိုကွန်ဖရင့်စင်းနဲ့ပဲနော်သူတို့လည်းရှိနေတယ်ခိုင်ခိုင်ချင်းရှိနေတယ်ဒါပေမဲ့ကျွန်တော်တို့ကတော့နှစ်ဖက်ဥပဒေရရှိနေကျွန်တော်တို့ကတရားသူကြီးနဲ့ညှိပြီးတော့ဒီအမှုကို CMP လောက်ပါမယ်အားလုံးသိတဲ့အတိုင်းပါအခုနောက်ပိုင်းလို့ case management program အောက်မှာဒီမှုကိုဘယ်လိုစစ်ဆေးမလဲဆိုတာအဲ့ဒီနေ့ကျတော့ကျွန်တော်တို့အကောင့်ထဲပေါ်ပါလိမ့်မယ်သမ္မတကြီးကဘာမှုနဲ့ဆွဲထားတယ်သမ္မတကြီးကဘုနာပြောတယ်သမ္မတကြီးကအရင်တိုင်းပဲလေအရင်တိုင်းပါဘာဘေးရန်ဒီစီမံခန့်ခွဲမှုဥပဒေပုံမှန်25သမ္မတကြီးကျတော့ပုံမှန်ဆက်တိုးတာမရှိဘူးပေါ့နော်မရှိဘူးခင်ဗျမရှိသမ္မတကြီးအမှုကဘယ်လိုကဟို live ဆောင်ရွက်ပြီးမယ်မသိဘူးကြသမ္မတကြီးအမှုကဟိုကတော့အခုကျွန်တော်တို့ကဟောလို့သမ္မတကြီးကတော့သူပြောတာ
သူကတော့ရှင်းနေပဲသူကိုယ်တိုင်လည်းဥပဒေအရာဥပဒေသမားသူလည်းရှင်းနေဆိုတော့သူကသူ့ဘာသူလွတ်ရသူကျင်လို့ရတယ်ပေါ့လေဒါပေမဲ့ကျွန်တော်တို့ဟိုလုပ်ပါမယ်နော်တင်လိုက်တဲ့အခါမှာသူလက်မှတ်ထိုးလိုက်တယ်ဆိုရင်လည်းစိတ်ဟိုဖြစ်လို့လက်မှတ်ထိုးတယ်ဆက်လိုက်ပါ ဆရာခုနလေရုံးချင်းချင်းတွေလေးပြန်ပြောပြပါဦးဆရာခုနအချင်းလေးခုနဟိုရုံးချင်းကဘယ်နေ့ဆိုတာခုန ရင်းကတရက်3လ2021ဒါပဲအဲ့ဒီနေ့မှာ CMB လို့ရှင်းနေစုံပြီဆိုရင်အဲ့ဒီကျွန်တော်တို့ကဟိုပါဝါကျွန်တော်တို့လက်ထဲရောက်မှာပေါ့ဗျာရဲကနေပြီးတော့လက်မှတ်ထိုးတာတွေပါလို့ နိုင်ငံတော်တမင်ငယ်ကျမ်းမာရေးရောဆရာအခြေအနေဘယ်လိုများသိရမလဲခင်ဗျ။ ကျမ်းမာရေးကတော့အခုထိတော့သတင်းစိုးမရှိဘူးပေါ့ဗျာနော်အဲ့တော့ no news is good news ဆိုတာပြောသတင်းမရှိတဲ့အတွက်ကြောင့်သတင်းစိုးမဟုတ်ဘူးအဲ့လိုပဲကျွန်တော်ပြောတော့ ဆရာမရှိနေရောတွေးခွင့်တောင်းတဲ့အခြေအနေအောင်ဆရာ ကျွန်တော်တို့ကတော့တွေ့ခင်အခုမှတောင်းအောင်ပါလေရှင်းနေရင်ဘယ်မှာဖြစ်သေးဘူးကျွန်တော်တို့နော်အခုမှကျွန်တော်တို့ကနိုင်ငံတော်တိုင်းမှာငါပြောလိုက်လို့ CEC ကတော့ကျွန်တော်တို့ကိုတာဝန်ပေးလိုက်ပြီအဲ့တော့သူကလည်း CEC လွှဲတဲ့ရှင်းတွေကိုပဲသူလက်မှတ်ထုတ်ပေးမယ်ဆိုတော့အဲ့ဒီမှာကျွန်တော်အတီးဖြစ်သွားတာပါလေနော် ဆရာဟိုလေပတ်မောင်းလုံးရုံးချင်းမှာဗီဒီယိုကွန်ပလက်ရှင်းနဲ့ဟိုထုတ် အဲ့ဒီလိုပဲသွားမှာဗီဒီယိုကွန်ဖရင့် တော့တော့အဲ့ဗီဒီယိုကွန်ပလက်ရှင်းနဲ့ပဲလား အဲ့ဒါတော့ကျွန်တော် CMB မှာကျွန်တော်ကြည့်မယ်နော်ဒီကြားထဲမှာဟိုဟာလေကိုဗစ်တွေအကုန်ပြီးသွားပြီးတော့လူတွေအကုန်လုံးကလမ်းလမ်းဆိုင်ကြီးဖြစ်နေပြီဆိုရင်တော့ဗီဒီယိုကွန်ဖရင့်မလိုတော့ဘူးလေသူတို့ကခလေးတငယ်တွေလည်းမဟုတ်ဘူးဟုတ်တယ်မလားခလေးတငယ်တွေဒါဗီဒီယိုကွန်ဖရင့်နဲ့လုပ်တာ ဟိုဆရာတို့ဥပဒေပိုင်းကဖောက်ဖက်ပေးမဲ့အဖွဲ့တွေရှိသေးလားခင်ဗျာ ဟောကျွန်တော်တို့ကအကုန်လုံးကိုအကူအညီတောင်းမယ်ဗျာအကုန်လုံးကိုအကူအညီတောင်းပါမှာနော်ဟိုရှင်းနေတွေအကုန်လုံးရဲ့တာဝန်ဖြစ်တယ်လို့ကျွန်တော်ကယူဆပါတယ်နော်ကျွန်တော်တို့လည်းအဲ့လိုလုပ်တာပါအဲ့တော့အကုန်လုံးရှင်းနေတွေရဲ့ဥပဒေသမားတွေရဲ့ဘာပြည်မှမဟုတ်နိုင်ငံတကာအကုန်လုံးပေါ့ဗျာနော်စိတ်ဝင်စားတဲ့လူတွေရဲ့အကူအညီကိုကျွန်တော်တို့တောင်းပါ ဒီနေ့ပထမဆုံးနေ့လည်းပြောနိုင်ငံတကာနဲ့ပြည်သူတွေရောနိုင်ငံတကာဟိုဘာသာတင်စကားပါကျင်တာရှိတယ်ဆရာ ဒီကတော့ဟိုဟာကတော့ဒီအမှုစတင်ပြီပေါ့ဗျာနော်စတင်တဲ့အတွက်ကြောင့်အဲ့ဒီဟာကိုလည်းဒီစေတနာအပြင်ရှင်းနေရဲ့တာဝန်ပေါ့နော်ကျင့်ဝတ်သိက္ခာဆိုင်ရာတာဝန်တစ်ခုအနေနဲ့လိုက်မယ်ရှင်းနေတယ်နောက်ပြီးတော့ဒီပါတီ NLD ပါတီရဲ့ CEC အဖွဲ့ကလည်းရုံရုံကြည်လွှတ်အပ်တဲ့ရှင်းနေတယ်အနေနဲ့ကျွန်တော်တာဝန်သိစွာနဲ့လိုက်တယ်အဲ့ဒါကျွန်တော်တို့အကုန်လုံးအကူအညီပေးကြပါပေါ့ဗျာအဲ့တော့ကျွန်တော်တို့ဟိုဟာဖြစ်ကိုမေးဖို့မြန်ဖို့ခေါ်ရင်လည်းပဲနော်တာမလာဘူးတောင်းဝက်တယ်ဘယ်သူတွေမလို့ဆိုတော့ဟိုတချို့သောအင်အားစုများလို့ခင်ဗျားတို့တပိတ်ဖောက်ဆိုလို့မလုပ်ကြပါနဲ့လို့နော်ကျွန်တော်စီလာခဲ့ကြပါလို့အဲ့ဒါပါပဲဟုတ်ကဲ့ကျွန်တော်ပြန်လို့လည်းပြောတာထိသွားရင်တော့ကျွန်တော်တို့ကတိတ်ကျွန်တော်တို့စိုးရိမ်တာဗျာအတင်းကျွန်တော်ဆွဲခေါ်သွားလိမ့်မယ်ဒါပြက်လို့မှာဟုတ်ကဲ့ ဒီလိုပါဆရာ ဟုတ်ကဲ့